ားလုံးပဲမင်္ဂလာပါရှင်။ကျမတို့ channel ကနေတင်ဆက်ပေးခြင်းနဲ့အကြောင်းအရာကတော့25ရက်အတွင်း25ပါဝေချာနီ day 21 weight loss ပဲဖြစ်ပါတယ်။ကဲဒါဆိုစလိုက်ကြရအောင်။ day 21 weight loss သင်ဟာအောင်မြင်မြင်နဲ့ weight ချဖို့ကြိုးစားနေတဲ့လူသန်းပေါင်းများစွာတဲ့ဟာတယောက်အပါအဝင်ဖြစ်တယ်ဆိုရင်တော့သင်ရော weight ချဖို့ကူညီနိုင်မယ့်အချက်တချို့ကိုပေးနိုင်ပါတယ်။ဝေးချတဲ့အခါမှာတင်ကျမ်းမာရေးနဲ့ကောင်းမွန်စွာနေထိုင်နိုင်ရေးဟာအရေးကြီးပြီးအန္တရာယ်ကင်းစွာပြုလုပ်နိုင်ရေးဟာလည်းအရေးကြီးပါတယ်။ပထမအချက်တင်သိထားရမှာကဝေးချခြင်းဟာသူ့အလိုလိုတစ်ချိန်လုံးဖြစ်နေမှာမဟုတ်ပါဘူး။ဒါကြောင့်တင်ဖြစ်စင်တာကိုရယူစေဖို့တင်ကိုယ်တိုင်လှုပ်ရှားမှုတစ်ခုခုကိုရှာဖွေဖို့လိုအပ်ပါတယ်။တင်နဲ့အတူတူဝေးချမယ့်အပေါင်းအဖော်တယောက်ကိုရှာပါ။တင်ရဲ့လှုပ်ရှားမှုကိုအမြင့်ဆုံးအဆင့်မှာထိန်းထားရန်ကူညီစေပြီးတင်ဝိတ်ချတဲ့အခါအတက်တရော်ဖြစ်စေပါတယ်။တင်တို့နှစ်ယောက်ရဲ့ရှင်ပြိုင်ပွဲလေးတစ်ခုပြုလုပ်ပါ။တင်စားတဲ့အရာကိုမှတ်သားထားပါ။တင်ချမှစွာစားတော့နည်းပုံစံကိုစတင်ရပါမယ်။တင်စားတဲ့အစာမှန်သမျှကိုခြာရေးထားမယ်ဆိုရင်တင်ကိုပြောင်းလဲစေတဲ့အရာဟာဘယ်အရာလဲဆိုတာတင်မြင်တွေ့ရမှာပါ။ပြီးတော့လွယ်ကူစွာအစာထိုးလုပ်ဆောင်နိုင်မှာပါ။တဘာဝအစာအစာတွေကိုပဲလုံးဝစားတော့မှာ။အသက်စီမံထားတဲ့အစာတွေဟာတာရှည်ခံအောင်လုံဆောင်ထားတဲ့အတွက်မကောင်းတဲ့ကာဘိုဟိုက်ဒရိတ်နဲ့ဆိုဒီယမ်များစွာပါဝင်ပါတယ်။လက်ဆက်တဲ့အသားငါလက်ဆက်တဲ့တစ်တီဟင်းသီးဟင်းရွက်နဲ့ကောက်နံတွေကိုစားသုံးပါ။တင်ဝဲချရမှာကောင်းမွန်စွာစတင်လို့လျှင်အနည်းဆုံးပထမနှစ်ပတ်မှာပေါင်မုံဖြူနဲ့ကွေကာတွေမစားသုံးသင့်ပါဘူး။နောက်မှသာအလွန်ဖြည်းဖြည်းချင်းပြန်ထည့်စားပါ။တင်တွေးရင်းတကြားပမာဏကိုစစ်ဆေးဖို့လိုပါတယ်။တင်စားသုံးတဲ့အချို့ကာဘိုဟိုက်ဒရိတ်တွေဟာတင်ခန္ဓာကိုအချို့တက်ကိုရုတ်တရက်ပြောင်းလဲသွားပါတယ်။တင်ခန္ဓာကိုအချို့တက်ကိုထိန်းကြီးဖို့ကြောက်ကပ်မှအင်ဆူလင်ထုတ်ပါတယ်။အဲ့ဒီအချို့တက်ကိုစွမ်းအင်အဖြစ်သုံးပါတယ်။အကယ်၍စွမ်းအင်အဖြစ်အသုံးမပြုခဲ့ရင်တင်ခန္ဓာကိုအလဲပိုင်းမှာအစီအဖြစ်သူလောင်သိမ်းစီပါတယ်။သင်ဟာအာဟာရလုံလောက်စွာမရရှိဘူးလို့ခံစားနေရလို့တင်ဗီတာမင်စေးတွေသုံးဆွဲဖို့လိုတယ်လို့ထင်နေလား။အခြေခံအားဖြင့်တော့တကယ်လို့ဗီတာမင်နဲ့လိုအပ်တဲ့အာဟာရတန်ဖိုးတွေကိုကျန်းမာစွာစားတောင်းရင်ရရှိနေရင်ဖြည့်ဆွက်စေမလိုအပ်ပါဘူး။ဒါပေမဲ့သုံးဆွဲရင်လည်းအန္တရာယ်မရှိပါဘူး။အရေးကြီးတဲ့အချက်တစ်ချက်ကတော့ရေဓာတ်ပြည့်ဝဖို့ပါပဲ။ရေများများတောက်ပါ။လူတချို့ကရေဓာတ်ပြည့်ဝစေရန်ဘယ်အရာဖြစ်ဖြစ်တောက်နိုင်တယ်လို့ထင်ပါရဲ့။အဲ့ဒါမဟုတ်ပါဘူး။အရာတော်တော်များများဟာအားဖြည့်အချိုရည်တွေနဲ့အားကစားသမားတွေတောက်တဲ့အချိုရည်တွေလိုကယ်လိုရီလုံးဝမပါဝင်ပါဘူး။အဆိုးဝါးဆုံးအချက်ကတော့အစီချအရည်တွေတောက်တာပါပဲ။ကျန်းမာစွာစားတောက်နည်းရေများများတောက်ခြင်းနဲ့အနည်းဆုံးလေးချိန်ခန့်အချို့ကိုနေ့စဉ်ပြုလုပ်တာဟာတင်ကြခြင်းနဲ့ဝေးကြဖို့အတွက်မှန်ကန်တဲ့လမ်းကြောင်းပါပဲ။အဲ့ဒါတွေဟာအလွယ်ကူဆုံးအထူးရောက်ဆုံးအချက်တွေဖြစ်ပြီးတင်ကိုဝေးကြစေနိုင်ပါတယ်။ဒီနေ့ချက်ချင်းစတင်လိုက်ပါ။တင်ချစ်လက်လှပစေဖို့အချိန်မရှိပါဘူး။ဝေးကြရန်အတွက်လမ်းလျှောက်ခြင်းဟာအလွယ်ကူဆုံးနဲ့အကောင်းဆုံးဖြစ်ပြီးလွတ်လပ်ပါတယ်။ဆက်လက်ပြီးတော့လဲကျမတို့ channel ကနေပြီးဒီထပ်ပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ဝိချာနီအပိုင်းအသစ်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ channel လေးကို subscribe ပြုလုပ်ပြီးတော့ဖေးနာ notification bell လေးကိုလည်းနှိပ်ပေးထားဖို့မြတ်တာရက်ခံပါရဲ့ရှင်။ကဲနောက်နေ့မှတွေ့ကြမယ်နော်။